ဥစ္စာဆောင်များနှင့်ပတ်သက်၍အနန္နဲ့အရရဲ့အတွင်အတွေ့အကြုံရှိသူတော်တော်များများရှိကြတယ်။ရန်ကုန်တွင်နာမည်ကြီးသည်မှာဘိုးတထောင်ဖျားတို့ဖျားများပစ္စည်းများလာရောက်လှူသောမှော်ပြီးဥစ္စာဆောင်မန္နန်တွင်မန္နန်စိန်ရွှေတကုံဖျားတောင်ဘက်ရှိအိုးသမားပန်းချံတွင်ရှိဥစ္စာဆောင်တို့ဟာနာမည်ကြီးကြပါတယ်။ဤရန်ကုန်မှာပင်ကဘာအေးဇွဲစုံတရားကလေးတဝတ်၌နာမည်ကျော်သောအုပ်ဆောင်ဆောင်မှာ3000ပြည့်စုတောင်းပြည့်လွမ်းစေတီဖျားကလေးရှိမနှင်းရီဥစ္စာဆောင်ညီမဖြစ်ပါတယ်။ထိုညီမဟာမကြာခဏလူများကိုခေါ်တော်တတ်တယ်။ပစ္စည်းများပေးတတ်တယ်။လူကိုဒုက္ခတော့မပေးတတ်ထို့သို့အခေါ်ခံရပြီးရင်ပစ္စည်းပေးခံရတဲ့ကျောင်းဆရာတဦးရဲ့ကိုယ်တွေ့အဖြစ်အပျက်တစ်ခုမှာဆရာဥပါမင်းဟာရဟန်းဘဝမှာထွက်ပြီးမြေအုပ်ကလာပါမျိုးအမက18တွင်1966ခုတွင်ကျောင်းဆရာလုပ်ခဲ့ပါတယ်။နေတော့တရားကလေးလမ်းဆောင်ကျူးကျော်တွင်အင်္ဂလိပ်တစ်လုံးဝယ်နေတယ်။နေ့လယ်တွင်ကျောင်းဆရာလုပ်ပြီးညပိုင်းတွင်လူငယ်ရေးရာညကြောင်တက်ပါတယ်။1968ခုနှစ်မြန်မာပြည်မှာတရုတ်မြန်မာအရေးအခင်းဖြစ်ပြီးနောက်တညတွင်ဖြစ်ပါတယ်။ညအချိန်10နာရီလောက်ဖြစ်တယ်။ဆရာကိုလေးကိုပါမင်းဟာမိုးချုံမှာမျိုးထဲတို့တွားလို့တော့ဆန္ဒပေါ်လာ၍အိမ်မထွက်လာခဲ့ပါတယ်။အစီအစဉ်မှာမျိုးထဲတွင်သူ့အကိုဝင်းကွက်တော်ဆက်သူတယောက်ရှိတယ်။ထိုညထိုအိမ်တို့တွားအိမ်မီလို့စိတ်ကူးပြီးတော့ထွက်လာခဲ့ခြင်းဖြစ်ပါတယ်။တရားကလေးလမ်းဆောင်ကားမိုက်တိုင်တို့ရောက်လာခဲ့တယ်။မြို့ကလာဘဘက်မှာလာမြက်ကားကိုစောင့်မျှော်မိတယ်။ထိုချိန်တွင်လူသွားလူလာအတော်ပြန့်နေပါတယ်။ကားကနိုင်ဝက်ဆောင်တော်လဲတစည်းမှပေါ်မလား။ဆရာကလေးကိုပါမယ်စိတ်ရှည်ရှည်နဲ့ဆက်ဆောင်နေပါတယ်။တခါတရံကဘာအေးလမ်းမှာဘက်သို့လှည့်ကြည့်မိတယ်။ထို့သို့လှည့်ကြည့်မိတော့တစ်ချိန်တွင်ကဘာအေးလမ်းမှာကြီးဘက်မှာတရားကလေးလမ်းမှာဘက်သို့မာကနာယုံကျောင်းလမ်းဘေးအတိုင်းမိန်းကလေးတယောက်ရှောက်လာတာကိုတွေ့ရတယ်။ရန်ကုန်ဆိုဒီမှာဤအချင်းဤအခါတွာလာနေမှုရှိနေ၍ဆရာကိုပါမင်းထိုမိန်းကလေးကိုစိတ်ဝင်စားမိပါအများသူငါတွာလာနေတော့တာမန်မိန်းကလေးတယောက်သာထင်မှတ်ထားပြီးမြေအုပ်ကလာဘတ်တို့လာမဲကားကိုသာဆက်လက်မျှော်နေမိပါတယ်အကူကဘယ်ဝမလို့လဲမိန်းကလေးကအနားရောက်လာပြီးမေးပါတယ်။တစောင်းမုံလာဆန်းရဲ့လာရောက်မှုံဝါတွင်ဆရာလေးကိုပါမင်းမိန်းကလေးကိုပြန်ကြည့်မိတယ်။အလွန်တရာချောမောလှပသောမိန်းကလေးတအုပ်ဖြစ်နေတယ်။စပိန်ကိုနောက်တွင်ဖြန့်ချထားတယ်။ဆရာလေးကိုပါမင်းဟာမိန်းကလေးကအလွန်ချောမောလှပနေ၍စိတ်ထဲခေါ်တော်ကြည့်လို့တော့လဲဆရာတိတ်ခအချင်းကြီးမကြည့်ရဲပဲတခါမျှသာကြည့်၍ခေါင်းငုံပြီးငါစိတ်ညစ်လို့မျိုးတဲ့တော့အရက်တောင်လို့ဆရာကိုပါမင်းကအမှတ်မထင်ပြောလိုက်မိတယ်။တကယ်မူဆရာကိုပါမင်းအရက်မတောက်တတ်ပါစိတ်ညစ်သည်ဆိုဒီမှာဆရာကိုပါမင်းနေတော့တရားကလေးအိမ်အနီးတွင်ဆရာဥပချင်းမင်းချစ်မြတ်လို့တဲ့မိန်းကလေးတအုပ်ရှိပါတယ်။မိဘကဆရာကိုပါမင်းနဲ့သဘောတူပါတယ်။မိန်းကလေးကဆရာကိုပါမင်းကိုစိတ်မဝင်စားမချစ်၍ဆရာကိုပါမင်းစိတ်ညစ်မှုတော့အနှဲငယ်ရှိပါတယ်။ယနေ့လေကျောင်းကအပြန်ထိုကလေးမကဆရာကိုတော့သူမမကြိုက်သူကြိုက်ရာသူယူမည်ဟုနေ့လေကသူမိခင်ကိုပြောနေကြောင်းငါ့ကော်မတီဝင်အတူတူအလုပ်လုပ်ဖို့ကင်ဖက်ဥကလာကသူကြားရသောတည်င်းကိုပြောပြလာ၍စိတ်ထွေနေပါတယ်အရက်တော့တာဖះမကြိုက်ပါဘူးအကိုရကျမကိုလိုက်ဖို့ပေးစမ်းပါထိုမိန်းကလေးကဆက်ပြောပါတယ်မိန်းကလေးကထို့သို့ပြောလိုက်တဲ့အခါမှာဆရာလေးကိုပါမင်းစိတ်ထဲတွင်အတော်ပင်ပျော်ရွှင်သွားခဲ့ပါတယ်။ဘာပြုလို့ဝမ်းမြောက်မှန်းတော့မသိခဲ့ပါ။ဆရာလေးကိုပါမင်းဘဝတွင်မိန်းကလေးများစွာနဲ့တွေ့ကြုံဆုံခဲ့ပူပါတယ်။ထိုကဲ့သို့သောဝမ်းမြောက်မှုမျိုးကိုတော့တခါမှမကြုံခဲ့ဘူးပါ။အခုမှထူးထူးခြားခြားခံစားရပါတယ်။တော့လေလိုက်ပူတာပေါ့။ဆရာကိုပါမင်းဟာထိုမြတာပြောပြီးတော့မိန်းကလေးနောက်သို့လိုက်လာခဲ့တယ်။မိန်းကလေးဟာတရားကလေးလမ်းဆောင်ကားဂိတ်မှာနာကလှိုင်ကိုဖျားလန်းအတိုင်းသွားပါတယ်။ဆရာကိုပါမင်းသူမဘေးကကတ်လိုက်သွားတယ်။ထိုလမ်းဟာလမ်းချင်းကလေးဖြစ်ပါတယ်။တစ်ဖက်ကစောက်လုံးရေးဝင်းရှိပြီးတော့တစ်ဖက်က
ဆရာကိုပါမင်းတို့နေတော့တဲရက်ကွက်ဖြစ်ပါတယ်။နာကလှိုင်ကိုဖျားတော်ကုန်းလန့်ပေါ်အထက်မှာဆရာကိုပါမင်းကညီမကဘယ်ကိုတော့မှလဲလို့မေးလိုက်မိပါတယ်။ဒီနားလေးခဏပါ။ကိစ္စကအရေးကြီးလို့လားမိုးချုပ်ကြီးမှာထွေထူးကိစ္စတော့မဟုတ်ပါဘူး။ဦးလေးနဲ့တွေ့ကြရှိလို့ပါ။ထိုမှစကားမဆက်မိကြတော့ဆက်လက်ရှောက်လာခဲ့ပါတယ်။တရားကလေးတိမ်ချောင်းအနီးရောက်လာခဲ့တယ်။ကျမသွားရပြီ။သွားတော့မယ်။မိန်းကလေးကနှုတ်ဆက်စကားပြောတယ်။သွားရင်သွားတော့လေကျွန်တော်လည်းပြန်တော့မယ်။ခဏစောင်းလေကျမခဏနေပြန်မှာအပြန်ပြန်လိုက်ပူပါအောင်။ရတယ်လေဒီနားကပဲစောင့်နေမယ်။မိန်းကလေးကဆက်သွားတယ်။ဆရာကိုပါမင်းကလိုက်ပူပြီးမတ်တက်ရက်စောင့်နေတယ်။ဆရာလေးဒီမှာညာကြီးမိုးချုပ်ဘာလုပ်တာလဲရက်ကွက်9ဦးကော်မတီဦးကလာနဲ့ခွဲတန်းကော်မတီကိုအုံးလိုင်တို့ကအနရောက်လာပြီးမေးပါတယ်ထိုအခါကျမှကိုပါမင်းတတိယလာပြီးတမားကိုကြည့်မိတယ်ထိုလူများကမိမိကိုမိန်းကလေးတစ်ယောက်နဲ့အချိန်မတော်သွားလာနေတာကိုအထင်လွဲမှသွားမှလည်းစိုးရိမ်မိပါတယ်သူတို့ကကျောင်းဆရာညာကြီးအချိန်မတော်မိန်းကလေးတစ်ယောက်နဲ့တွားနေသည်ဟုသူမတော်ရသေးသောရောက်ကမလောင်းနဲ့ချစ်သူကိုလောင်းတို့ကိုတွားပြောမိမှစိုးရင်ပါတယ်ထို့သူတို့ကတွားပြောလိုက်ပါကမိမိအတွက်အရှက်ရမယ်သူမျောလင်းချက်တွေလည်းဆုံးရှုံးရမယ်ဘာမှမလုပ်ပါဘူးဗျမိန်းကလေးတစ်ယောက်လိုက်ပို့ရင်စောင့်နေတာပါဘဲကမိန်းကလေးလဲဆရာလေးရဲ့ဆရာလေးမတန်းမြာတို့အိမ်ရှိကဖြတ်သွားတာကျွန်တော်တွေ့လိုက်ပါတယ်ကျွန်တော်မတန်းမြာတို့အိမ်ကိုပြည့်မှာထိုင်နေတာဆရာလေးစကားပြောတဲ့ကြားလို့ကြည်လိုက်တယ်ဆရာလေးပြောတဲ့မိန်းကလေးလည်းမတွေ့ပါဘူးကျွန်တော်ကတော့ထင်းနေတာဆရာလေးတယောက်တည်းပေါက်ပြီးတော့ဘာတွေများပြောတော့ပါလေလို့အခုကိုအုံးလိုင်ကအလားခေါ်လို့ကျွန်တော်တို့လိုက်လာတာကိုအုံးလိုင်ကခွဲတန်းလုံးလို့တဲ့အဲ့ဒါဆရာလေးကိုလာရှာတာဥကလာကမိန်းကလေးကိုမတွေ့ဘူးပြောတန်ကြားတဲ့အခါမှာဆရာလေးကိုပါမင်းစိတ်ထဲတွင်ဥကလာကတက်နှောက်ပြောတာဆရာကိုပါမင်းကအကြံဖန်မိန်းကလေးခေါ်လာတာကိုသိ၍တမင်နှောက်တာလို့ထင်သွားခဲ့တယ်ထို့အတွက်ဆရာကိုပါမင်းကကြပြားပင်မိန်းကလေးကရိုးရိုးလေးပါဗျာကျွန်တော်လည်းရိုးရိုးပါကားဂိတ်မှာတွေ့ရင်လိုက်ပူပါဆိုလို့လိုက်ပူတာဟုပြောပြလိုက်ပါတယ်ဒါဖြင့်အခုအဲ့ဒီမိန်းကလေးကကုန်းလိုင်ကဆက်မိတယ်အခုပဲသူ့လေးနဲ့တွေ့ဆရာရှိရဆိုပြီးတော့သွားတာပဲအပြန်ကိုလိုက်ပူပါအောင်ဆိုလို့ကျွန်တော်သူ့ကိုဒီနေရာကစောင့်နေတာဒါဖြင့်ပြန်လာဦးမှာပေါ့ကိုအုံးလိုင်ကစက်မိတယ်ပြန်လာမယ်လို့ပြောတယ်ခမရတို့လည်းစောင့်ကြည့်အောင်ပေါ့အတော်တုံးကကျွန်တော်ပဲမျက်စိမှောက်သလားမျက်စိမွဲလို့မမြင်ရသလားမသိဘူးကျွန်တော်ကတော့ဆရာလေးကိုပဲတွေ့ရတာအမှန်ပဲခမရတို့ကျွန်တော်ကိုတော့မဟုတ်သေးတွေမထင်ကြပါနဲ့ဗျာတကယ်မိန်းကလေးကောင်းပါကျွန်တော်လည်းအခုမှလမ်းမှာတွေ့တာပါဆရာလေးကိုဟုတ်တယ်လုပ်တယ်လို့မထင်ပါဘူးမိန်းကလေးကိုတကယ်မတွေ့ကြလို့ပြောတာပါကဲဒါဆိုစောင့်ကြည့်ကြဗျာပြန်လာလိမ့်မယ်ဆရာလေးကိုပါမင်းကသူ့အပေါ်အထင်လွဲမှာကိုကြောက်နေတယ်ဒီလူတွေမြင်လျက်နဲ့တမင်မမြင်ကြအောင်စောင်းနေပြီးပြောနေတာလို့လည်းထင်မြင်မိပါတယ်သူ့အတွက်ရှင်းလင်းချက်ပေးနေခြင်းဖြစ်ပါတယ်သူတို့တွေငင်းခုန်ပြောဆိုနေစင်မှာပင်တရားကလေးတိမ်ကြောင်းလက်ကွေးဘက်မှာအဝိဖြူဖြူဖူးဖွေးနေမိန်းကလေးပြန်လာတာကိုဆရာလေးကိုပါမင်းအဝေးကပင်လှမ်းမြင်လိုက်ပါတယ်တွေ့လားဟိုမှာမိန်းကလေးပြန်လာပြီဗျဥကလာနဲ့ကိုအုံးနိုင်လို့ပြည်သူပြည်ကျဲကြည့်ကြတယ်မိန်းကလေးကိုမတွေ့ကြဘယ်မှာလဲဆရာလေးကမတွေ့ရပါလားဟိုမှာလားနေပြီလေဗျာလားနေပြီသူတို့နှစ်ယောက်ကြည့်ကြပြန်နေမတွေ့မမြင်ကြဟာဆရာလေးဟာကမဟုတ်လူမဟုတ်ဘူးဥကလာကပါဇက်မှာအော်ဟစ်ပြောရင်တုတ်ခနဲ့ထွက်ပြေးသွားပါတော့တယ်ကိုအုံးနိုင်လဲနောက်ကလိုက်ရပြေးကြပါတယ်ဆရာလေးကိုပါမင်းကဒီလူတွေတော်တော်နောက်တဲ့လူတွေပဲငါခေါ်ထားတဲ့အမျိုးသမီးထင်ပြီးရှောင်းပြေးကြတာဖြစ်မယ်ထင်မြင်ချက်ချကမိန်းကလေးကိုဆက်လက်ဆောင်နေမိပါတယ်နောက်ပိုင်းကျမှသိရသည်မှာသူတို့အမြင်တွင်တင်းငုတ်သူမဲကြီးလားနေတာကိုမြင်တွေ့ရတယ်လို့ဆိုပါတယ်မိန်းကလေးဟာဆရာကိုပါမင်းနာသို့ရောက်လာခဲ့တယ်ပြန်လာပြီလားဦးလေးကိုတွေ့ရလားကိုပါမင်းကစီးမေးလိုက်တယ်ဟုတ်ကဲ့တွေ့ခဲ့ပါတယ်ပြန်ကြမယ်နော်ပြန်လေးလိုက်ပို့ပေးမယ်ဆရာလေးကိုပါမင်းနဲ့မိန်းကလေးတို့ဟာနာကလှိုင်းကိုဖျားလန့်အတိုင်းလမ်းလျှောက်ပြန်လာခဲ့ကြပါတယ်ကုန်းလမ်းပေါ်ကအစင်ကဘာအေးလမ်းမှာပတ်သို့ရောက်တဲ့အခါမှာအခုမှအိမ်တော်ရှိသလားမိန်းကလေးကမေးလိုက်ပါတယ်မ
မရှိပါဘူးဒါပေမဲ့ကိုကချစ်တဲ့မိန်းကလေးတော့ရှိတယ်မိန်းကလေးကအခုထက်ထိကိုကိုပြန်မချစ်သေးဘူးမိန်းကလေးကဘာလို့မချစ်တာလဲအကိုကနှလုံးသားလှတာပဲအဲ့ဒါတော့မသိဘူးလေဤသူပြောရင်တောင်ဘက်ရှိဖျားဝင်းအဝင်လမ်းမှာတို့ရောက်လာကြတယ်လမ်းထဲဝင်လာကြတယ်ပတောက်ပင်လမ်းမှာအဆုံအရောက်တွင်ထိုမိန်းကလေးကဲ့သို့ပင်အရင်အနှဲငယ်ရှိသောမိန်းကလေးတစ်ယောက်ကစောင့်နေတယ်ညီပြန်လာပြီလားထိုမိန်းကလေးစီမိလိုက်တယ်ဟုတ်ကဲ့ပြန်လာပါပြီဆရာလေးကိုပါမဲနဲ့ပါလာတော့မိန်းကလေးကပြန်ဖြေပြီးညီမနှစ်ယောက်အတူရှင်းရလိုက်ကြတယ်ပြီးလျင်ဆရာလေးကိုပါမဲလိုက်ဖို့တော့မိန်းကလေးမှာကျမနာမည်မနှင်းကြီးလို့ခေါ်ပါတယ်ကျမတို့ဒီကိုနေပါဒီမှာနေပါတယ်နောက်ဆိုလို့ရှိရင်အလဲလာပေါ့မိန်းကလေးကဖိတ်ချပြောဆိုရင်တွေးရင်ပတ်တွင်ထိုးထားတဲ့ရွှေရင်ထိုးကလေးကိုငုံဖြုတ်ပြီးဆရာကလေးကိုပါမင်းအင်ကြီးအိတ်ကက်ထဲတွင်ပါလာတော့လက်ကင်ပွားကိုဆွဲထုတ်ယူလိုက်တယ်ဆရာလေးကိုပါမင်းဟာဘာမှပြန်မပြောနိုင်မနှင်းကြီးဆိုတော့မိန်းကလေးလှုပ်ဆောင်နေသမျှကိုသာငေးကြည့်နေမိပါတယ်မနှင်းကြီးကဆရာလေးကိုပါမင်းလက်ထဲတွင်လက်ကင်ပွားဆွဲထုတ်ယူလိုက်တဲ့အခါမှာအိတ်ကက်ထဲတွင်ရှိတဲ့အိမ်ကက်တော့ကအတန်မြည်သွားခဲ့တယ်အိမ်တော့ပျောက်သွားဦးမယ်နော်မနှင်းကြီးကတတိပိစကားပြောလိုက်ပါတယ်ရပါတယ်မကြပါဘူးဆရာလေးကိုပါမင်းကပြန်ပြောလိုက်တယ်မနှင်းကြီးဟာမိမိရွှေရင်ထိုးကလေးကိုဆရာလေးကိုပါမင်းလက်ကင်ပေါ်နဲ့တေချာစွာထုတ်ပို့ပြီးတော့အိတ်ကက်ထဲပြန်ထည့်လိုက်တယ်အဲ့ဒါကိုချစ်ရတဲ့သူကိုသာပေးဘသူ့ကိုမှမပေးနဲ့ပြလည်းမပြနဲ့နော်ကျမတို့ပြန်တော့မယ်နော်ဟုတ်ကဲ့ဆရာလေးကိုပါမင်းဟာဘာပြုမှမသိထိုပြစ်ကလေးရပြီးကလေးကအလွန်ဝမ်းမြောက်ခံစားမိပါတယ်သူ့အတွက်သူတို့ညီမထွက်ခွာအသွားတွင်လမ်းတစ်လျှောက်လုံးခုန်ပေါက်ပြီးဝမ်းသာပြီးတော့ခုန်ပေါက်ပြန်လာမိပါတယ်အိမ်ရောက်တော့သူထမင်းလာကပေးစားတဲ့အတော်အိမ်တွင်လူသူတော်များများစုဝေးနေကြတာကိုတွေ့ရတယ်ထိုလူများကိုတွေ့ရတဲ့အခါမှာဆရာလေးကိုပါမင်းကထင်လိုက်တာကတော့ခွဲတမ်းပစ္စည်းမဲလာနိုင်တယ်လို့ထင်မိတယ်ဆရာလေးပြန်လာ ਈ လားဗျလာပါဦးဦးကလာကလှမ်းခေါ်တယ်ဆရာလေးကိုပါမင်းဟာထိုလူအုပ်ရှိရာတို့လာခဲ့ပြီးအိမ်ရှိစင်တွင်ဝန်းထိုင်လိုက်တယ်ဆရာလေးအခုဘယ်ကပြန်လာတာလဲဟာကိုကလာကလည်းစောစောကခမရတို့ကိုပြောတယ်မိန်းကလေးကိုပို့ပြီးတော့ပြန်လာတာဗောဗျအခုလာတာပစ္စည်းတွေခွဲပြီးတော့မဲလာနှိပ်ကြတာလားမဟုတ်ပါဘူးဆရာလေးလိုက်ဖို့ခဲ့တဲ့မိန်းကလေးအကြောင်းကိုသိကျင်လို့စောင့်နေကြတာဗျဟာခမရတို့ကလည်းမိန်းကလေးကရိုးရိုးပါဗျကျွန်တော်ကလည်းရိုးရိုးတတလိုက်ပို့ပေးတာပါဗျာမဟုတ်ဘူးဆရာလေးလိုက်ပို့ခဲ့တဲ့မိန်းကလေးကထူးဆန်းနေလို့ကျွန်တော်တို့နောက်ကလိုက်ချောင်းတာဆရာလေးစကားတန်ကြားရတယ်မိန်းကလေးမတွေ့ရဘူးပြီးတော့မွှေးကြိုင်နဲ့အနက်နန့်သားရဲ့ဆရာလေးရောအမွှေးနန့်သားလိမ့်ထားသေးလားကိုကလားကပြောဆူဆူဆရာလေးကိုပါမယ့်အင်ကြီးကိုဆွဲပြီးတော့နမ်းကြည့်လိုက်တယ်ဘာအမွှေးနန့်မှမရကျွန်တော်ဘာမှမလိမ့်ပါဘူးမိန်းကလေးစီကဖြစ်မှာပေါ့မိန်းကလေးကအထက်တန်းစားဆိုတော့အတန်းတန်းစားပြီးကောင်းတဲ့ရေမွေးတွေဘာတွေတုံးတော့မွေးနေမှာပေါ့ကျွန်တော်ဖြင့်သူနဲ့သွားတာဘာမှမမွေးပါဘူးကွာဆရာလေးနဲ့မိန်းကလေးကမယုံနိုင်စရာပဲဗျာပရိသတ်ထဲကတယောက်ကပြန်ပြောတယ်ထိုပရိသတ်ထဲတွင်ဆရာလေးကိုပါမင်းရောက်ခမလောင်အမကြီးပါရှိနေသဖြင့်ဤကဲ့သို့မိန်းကလေးတယောက်နဲ့ပြဿနာဖြစ်ပြီးဖြေရှင်းနေရတာကိုဆရာလေးကိုပါမင်းအတော်ပင်ရှက်ကြောင်မိပါတယ်မိမိခုံတိတ်ခါထိခိုက်မိကိုလည်းအလွန်စိုးရိမ်ကြောင်ကြနေမိရဲ့မိန်းကလေးကရိုးရိုးပါဗျာညအချိန်မတော်မို့လို့မတော်ရဲလို့ကျွန်တော်ကိုအဖော်ခေါ်လာတာပါကျွန်တော်ကလည်းနှမချင်းစာနာပြီးလိုက်ဖို့တာပါဆရာလေးကိုယုံပါတယ်ကျွန်တော်ကဆရာလေးလိုက်ဖို့တဲ့မိန်းကလေးကိုမတွေ့လို့ဘယ်ဟိသီးဖြစ်နေကြတာဗျာကဲဗျာမယုံရင်ခမည်းတော်ကိုတက်တည်ပြမယ်အဲ့ဒီမိန်းကလေးကကျွန်တော်ကတော့လက်ဆောင်ပစ္စည်းတစ်ခုပေးလိုက်တယ်ပြပါဦးဆရာလေးပြပါဦးကိုကလာကြီးကအလောတော်ကြီးမေးပြီးတော့ဆရာလေးကိုပါမင်းထုတ်ပြတဲ့ပစ္စည်းကိုအာယုံစူးစိုက်ကြည့်နေတယ်အားလုံးကလည်းစိတ်ဝင်စားနေကြပါတယ်ဆရာလေးကိုပါမင်းဟာလက်ကင်ပေါ်အထုပ်ကိုကလာကိုပေးလိုက်တယ်ကိုကလာကတလွာစီဖြေးနေတယ်ဆရာလေးကိုပါမင်းအပါဝင်ပရိသတ်ကလည်းကိုကလာဖြေးခွာနေတဲ့လက်ကင်ဘွားကိုအာယုံစူးစိုက်ကြည့်နေကြတယ်။မကြာမီပစ္စည်းတစ်ခုပေါ်လာတယ်။ဆရာလေးကိုပါမင်းမျက်စိအာယုံနဲ့တွင်ပထမတော့ရွှေရောင်ရင်ထိုးလေးဟာနောက်တော့အယောင်စိမ့်သွားတယ်။စိမ့်သွားရမှာညိုးဝါရမှာမဲသွားခဲ့တယ်။အမြင်အာယုံမြင်လိုက်ရတဲ့နဲ့တပြိုင်နက်ဆရာလေးကိုပါမင်းတယောက်နောက်ကနေတယောက်ကဇက်ဖို့အုပ်ချတကယ်သူရန်တာကုပြစ်မှာအောက်သူပြုတ်ကြကခွေကနေကျသွားပြီးတတိလက်သွားခဲ့ပါတယ်။အားလုံးထိတ်လန့်ကြောက်ရွံ့နေမိကြတယ်။
ကိုကလာကြီးကလည်းပစ္စည်းလေးကိုကပျားကရပြန်ထုတ်ပြီးဆရာလေးကိုပါမင်းအိတ်ကက်ထဲသို့ပြန်ထည့်ပေးလိုက်တယ်ထိုတညလုံးဆရာလေးကိုပါမင်းတတိမရတော့နောက်နေတတိယတစ်ချက်မရတစ်ချက်ဖြစ်နေခဲ့တယ်အစားလည်းမစားဖြစ်နေတယ်3ရက်မြောက်သောနေ့တွင်ခွင့်မဲ့ပြက်ကွက်နေ၍ကျောင်းမှာဆရာကြီးလိုက်လာတယ်။အကျိုးအကြောင်းကိုမေးတယ်။အဖြစ်ပြက်ကိုမေးတယ်။ဆရာကြီးကထိုပစ္စည်းကိုယူသွားပြီးသူတို့စီးကပ်ကိုးကွယ်တဲ့ဆရာတော်ကိုပြပါတယ်။ဆရာတော်ကစိတ်ကူပေးတယ်။ဆရာတော်ကအမိန့်ရှိတယ်။ဥစ္စာဆောင်လို့မြည်သည်ချစ်၍ကြီးစဲနှုတ်ပြောင်လို့သောကြောင့်လဲလူတို့ကိုပူကနှောက်ယှက်တယ်။လူစားလဲလိုရေးလဲပူကနှောက်ယှက်တယ်။တိုက်အဆက်ပါလာ၍အချိန်စေးသောကြောင့်ပြန်ခေါ်လို၍လဲပူကနှောက်ယှက်တယ်။ကုစုပြုတ်မှုအမျှယူလို၍လဲပူကအကူညီတောင်းတတ်တယ်လို့မိန့်ကြားပါတယ်။ယခုဆရာလေးကိုဖားမင်းကိုဥစ္စာဆောင်ကနှောက်ယှက်ခြင်းသည်လိပ်ပြလှ၍ချစ်တော်ကြောင့်ကြည်စဲလို၍နှောက်ယှက်ပူကခြင်းဖြစ်ပါတယ်။အထုံမရှိအစွဲမရှိပါသို့တော့သူတို့ပိုင်ဆိုင်သောတောင်ဘက်ချောင်းတွင်ကုန်းမြောက်ဘက်နာဂလိုင်ကူဖျားဧရိယာအတွင်းတွင်၃နှစ်တိတိညနေမနေပါနဲ့ဟုမိန့်ကြားခဲ့တယ်။ဆရာတော်ကအဆောင်တွေကာကွယ်ဆေးတွေထိုးပေးတယ်။ဆရာလေးကိုပါမင်းတတိယလာပြီးကျမ်းမာလာတဲ့အခါမှာထိုကိစ္စကိုမကျင်နဲ့မနှင်းရင်ဆိုသည့်မိန်းကလေးဥစ္စာဆောင်ဆိုတာကိုလက်မခံခြင်းထို့အတွက်ထိုဘုရားကလေးရှိရာပတ်ဝန်းကျင်ရှိမိတ်ဆွေများထံစုံစမ်းကြည့်မိတယ်။ထိုဘုရားကလေးနဲ့ထိုဥစ္စာဆောင်အကြားတေးဖို့သွေးဖို့သူတို့ကရေမောပြောကြတယ်။မင်းကိုတိုက်မခေါ်တော့တာကံကောင်းတာပေါ့ကွာ။သူ့အတွက်ဆရာလေးကိုပါမင်းယုံကြည်တော်ရတယ်။ရွှေ့ရတယ်။တရားကလေးဆုံးစီနေအိမ်ကိုရောက်ပြီးမြို့ထဲသို့ရွှေ့ရတယ်။အကူဖြစ်သူအိမ်သွားနေရတော့တယ်။နောက်တော့အလုတ်ပါမြို့ထဲကျောင်းသူပြောင်းကရွှေ့ပြောင်းခဲ့ရပါတယ်။ဆရာလေးကိုပါမင်းဟာဥစ္စာဆောင်ကပစ္စည်းပေးပြီးသူတကားကိုမပြနဲ့မပြောနဲ့ဟူသောစကားကိုဂတိမတီပဲထုတ်ဖော်ပြောပြမိသည့်အတွက်ဤသို့ပြုမှုနှိပ်စက်ခံရတယ်လို့ယုံကြည်မိပါတယ်။ဟုတ်ကဲ့အစီအစဉ်လေးကတော့ဒီမှာတင်ပြီးဆုံးသွားခဲ့ပါပြီခင်ဗျာ။မိတ်ဆွေတို့အနေနဲ့လည်းဥစ္စာဆောင်ကိုတွေ့ဘူးမြင်မှုသူများရှိပါကကွန်မန့်များပေးသွားနိုင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဒုတိယ channel link ကိုလည်းကွန်မန့်မှာချပေးထားပါတယ်ခင်ဗျာ subscribe မလုပ်ရသေးဘူးဆိုရင် subscribe ကလေးလုပ်ပြီးတော့အားပေးခဲ့ပါဦးလို့တောင်းဆိုပါရခင်ဗျာအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာအားလုံးကိုကျေးဇူးပါ